ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ကျော်မင်းနိုင်ပါကျွန်တော်အခုပတ်ပြပြီးမှာကတော့ Quality Population House မူကန်ဖြစ်တဲ့ဆရာကြီးတကုံရှင်များရဲ့အနာဂတ်အနေနဲ့ဖြစ်ရစမ်းချက်ဝတ္ထုတူများစာအုပ်ထဲကမှကိုတိုင်းမင်ကုလိုမျိုးပေဖို့ဆိုတဲ့ဝတ္ထုတူလေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်မှာဖတ်ပြခင်ကျွန်တော်တို့ရဲ့လေသက်ရန်ကုန် Media Group Channel လေးကိုလည်း Subscribe လုပ်ပေးသွားပါအောင်လို့တောင်းဆိုလိုက်ပါတယ်ခင်ဗျာကဲအခုကျွန်တော်ဝတ္ထုလေးကိုဖတ်ပြပေးမယ်နော်ကိုတိုင်းမင်ကုလိုမျိုးပေမို့1943ခုမေလ Spring ခေါ်နေဦးပေါရာဒီညတညခက်ပြင်းပြင်းတိုက်ခတ်လက်ရှိသောရာဒီလေကြောင့်လေဒီစင်သမားဒီမိပင်တို့ခက်ကြမ်းကြမ်းခလေးကြလာ၏ဓာတ်တချိုးလေဒီသမားဒီလေဒီနှင့်ထွေးလုံးရစ်ပတ်ဖြစ်ကာအတန်ငယ်ရုံးကန်ပါသွားပြီးနောက်အရှိန်ရက်သွား၍မြေကြီးနှင့်ထိတည်နေတဲ့ပြိုင်နဲ့ဒူဤကိုကိုလိမ့်ပစ်လိုက်၏ဘိုးလေဒီအနေရောင်ဒီထုံပြီးစရာကွက်ဤမြေကြီးရောင်နှင့်ခွဲခြားမရခြင်းတို့နှင့်အတော်ခဏနီးကပင်သူဟာမမြင်နိုင်ပဲရှိသူဒီတနေရာတွင်လေထီးကိုမြုပ်ထားလိုက်ပြီးနောက်ပဝင်းကျင်အချိန်လေးကိုလေမြန်စွာသုံးတက်လိုက်မောင်ထဲတွင်ပိုးဆုံးကျူးလက်တကဲ့သို့ပဝင်းကျင်မလက်မကန့်ရှိတန်းရင်ကလေးများမှမိရောင်ကလေးများကိုမြင်ရ၏ဆစ်ဖြစ်နေသည့်ဒေတာဖြစ်သည့်ဖြစ်နေဝေမိကြီးအမိန့်ထုတ်ထားသောကြောင့်ထုံမြင်ရသောမိရောင်ကလေးများသည်ပြီးဝိုးတဝါဆန်းသက်ကတဖြည်းဖြည်းလျှောက်လာခဲ့ရနောက်ဆုံးတွင်ရွာဝင်ဝတို့ရောက်လာခဲ့လေသည်လေထီးသမားကျန်ရင်ပစ်တီသူ၏မွေရမြေတို့ပြန်လည်ရောက်ရှိလာခဲ့လေပြီမိတိနေရာတွင်မိတိလန်တွင်နေဝင်မိချင်းအမိန်ထုံထားသည့်စသည့်တို့ကိုသူကိုယ်တိုင်အားလုံးတည်ပြီးဖြစ်ထိုမြို့မှာယူထွက်မြို့ကလေးပင်ဖြစ်ဂျန်ဒီမောပန်းလာတဖြစ်သူသွားနေကြလမ်းတော့တနေရာတွင်ခေတ္တရနာလိုက်ထို့နောက်လူတူလေးပါအရေကဲကိုကြည့်ကပြုံပေါက်ကြီးတစ်ခုအတွင်းတို့လူစင်းတီနေရာတနေရာမှဆင်းလိုက်ပြီးလင်အပေါ်မှအဖုံးကိုပြန်၍ဖုံးလိုက်လမ်းပေါ်မှာအလင်းရောင်ဒီထိုပြင်ပေါက်အတွင်းတို့အတန်ငယ်ထိုးဝင်နေဒီကိုတွေ့ရ၏ထိုနေရာဒီလဲသူ့အတွက်နေရာတင့်မဟုတ်ပေငယ်စဉ်ကသူတွားဘူးလာဘူးခဲ့သည့်နေရာပင်ဖြစ်၏တို့နှင့်သူဒီဥလေဤစတုကန်းအောက်တဲ့တဲ့တွင်ဖောက်ထားသည့်နေရာကိုရှာပွေနေခြင်းဖြစ်၏အတက်ကိုမြပြင်းစွာမရှိဝင်ပဲဤကဲ့သို့ပုံကောင်းရှာပွေလျက်ရှိစဉ်သူ့အောက်ရေစီးမြောင်းထဲမှတဝဝစီစီနေသည့်ရေတံများသည်တိတ်ဆိတ်ချင်းကိုထုတ်ပေါက်၍တူဤနားထဲသို့ရောက်လာ၏။ဂျန်ဒီငယ်စဉ်ကလေးကပြီးမိဘမဲ့တကူဖြစ်၍တူတီတလောက်တူတွင်ထိုဦးလေးတယောက်တော်ဆွေမျိုးညာတိဟူ၍ရှိ၏။ဦးလေးမှာဟိုတယ်ရှိခန်းတစ်ခန်း၌ပြင်နေထိုင်၍သူငယ်စဉ်ကဦးလေးနှင့်အတူထိုနေရာ၌နေခဲ့ရသည့်ဘဝကိုပြန်လည်စဉ်းစားမိ၏။ထိုအခါကတူဒီလွတ်လပ်သောကျောင်းသားဘဝများသာဖြစ်တော်လဲယခုမူနိုင်ငံ၏ကြီးလေးသောတာဝန်ကြီးတစ်ခုနှင့်တူနေသောမြို့တို့ပြန်ရောက်လာရသည်ကိုစဉ်းစားမိ၍တပ်ပြင်းတစ်ချက်ချမိလိုက်၏။နာစီစစ်တပ်များသည်ယူထရီမြို့ကိုတိမ်ပိုက်ပြီးသည့်အချိန်မှစ၍ထိုဟော်တယ်ကလေးကိုနာစီထိတ်တန်းကြီးများ၏စစ်ဌာနချုပ်ပြုလုပ်ထား၏။ဒုနေ့ထိုနေရာမှာ၎င်းတို့၏စနစ်ပတ်သက်သည့်ကိစ္စများကိုနီနော့တိုင်မြင်ရနေရဖြစ်သည့်အတိုင်းဟော်တယ်အလုပ်သမားများမှတပါပြင်ပမှလူများအားလုံးဝဝင်ခွင့်မပြုချေ။ဂျန်ဒီရေပိုက်ကြီးရေဆက်ထဲမှကုန်းပေါ်တို့တက်လိုက်၏။ရှိတွင်ရှိသောလမ်းကလေးမှာအလွန်ပင်ကျင်းမြောင်း၍အမိုးတစ်ခုကိုတွေ့ရပြီးလင်ထိုမိုးဒီလည်းတဖြည်းဖြည်းနှိမ်စင်သွားရောဒူဒီထိုလမ်းကလေးတိုင်းလိုက်တွားလေသည်အမိုးဆုံးသောအခါခန်းတစ်ခုကိုတွေ့ရ၍ဒူဒီလက်နှင့်တမိကလေးဖြင့်အမိုးပေါ်သို့ထိုကအခန်း၏တကားပေါက်ကိုရှာဖွေလျက်ရှိထိုခါမှာအခြားမဟုတ်သူ့အိုးလို့၏စတိုခန်းပင်ဖြစ်လေသည်ဂျန်ဒီဒူ၏ညကြီးနာကြီးကိုကြည့်လိုက်ရာတိုင်ခွတ်သည်30-30ကိုပြလျက်ရှိထိုနေ့မှာတနင်္ဂနွေနေ့ဖြစ်၍တူဤဦးလေသည်၎င်း၏ထုံးစံအတိုင်းဟိုတယ်အတွက်စားနပ်ရိက္ခာများကိုပြန်လည်ဖြည့်တင်းပြင်ဆင်ရန်တူဤစတိုကလေးသို့လာလေရှိကြောင်းတူတည်ပြီးဖြစ်၏ထိုချိန်ထိတူဤလုံမှာအစဉ်ပြေလျက်ရှိဖိုးကြီးသည်တနင်္ဂနွေနေ့တိုင်းထိုချိန်တွင်ထိုနေရာသို့လာနေကြဖြစ်သည့်အတိုင်းမူချလာရောက်ရမည်ဟုတူတွတ်ထား၏တူဒီဦးလေနှင့်မင်းနှချင်းဆိုင်တွေ့ရတော်မူဖြစ်ရာတူဤပြဿနာကိုမိကဲတို့ဖြေရှင်းရမည်အကြောင်းသူစိတ်ထဲတွင်ဝင်လေးနေမိသူဒီအင်္ဂလန်တွင်နနေသားများနေထိုင်ခဲ့သည့်အတွင်အပြောင်းလဲကြီးပြောင်းလဲခဲ့ရာသူ၏အဖြစ်အပျက်များကိုပြောပြလေဦးလေသည်ယုံကြည်ပါမည်လောဂျန်ဒီစကားအတွင်းတို့ဝေဒီအပေါက်ကိုတွန်းကြည့်ရာအပေါ်တို့ကြွားတက်လာသည်ကိုတွေ့ရသဖြင့်ကိုကိုကြွားလိုက်ပြီးလင်အခန်းအတွင်းတို့တိုးဝင်လိုက်ထို့နောက်ခိုကပ်ပုံကောင်းရန်နေရာတစ်ခုကိုရှာဖွေလျက်ရှိရာတာမုံခုံများနှင့်ဟင်းဒီဟင်းရတောင်းများကြားတွင်နေရာတစ်ခုကိုတွေ့ရသဖြင့်ထိုနေရာတို့ဝင်ကသူ၏ဦးလေးကိုဆောင်ဆိုင်လျက်ရှိလေသည်မကြမီဦးလေး၏ခြေတံကိုကြားရတော်၏
ထိုခဏ၌ပင်မျက်နှာကျတို့ဖြန့်တက်လာသောအလင်းရောင်တစ်ခုသည်အခန်းတစ်ခန်းလုံးကိုထိန်လင်းသွားစေ၏။ဂျန်ဒီလက်ထဲသည်ပစ္စိုလေးကိုကိုင်ရင်းမတက်ရက်လိုက်၏။ထို့နောက်ခါအုပ်လီတန်းဖြင့်ဦးလေးကကျွန်တော်လေးဂျန်ပါဦးလေးရဲ့ဖိုးကြီးသည်အတန်ကြာရတို့ဖြတ်ခနဲလှည့်ကြည့်လိုက်၏။ဦးလေးရဲ့သူဂျန်လေးကျွန်တော်လက်ထဲကတနက်ကိုဂယူမဆိုင်ပါနဲ့။ဒါပေမဲ့ဦးလေးတော့ထောက်မနှောင်းနဲ့နော်။အခုကျွန်တော်အင်္ဂလန်ကပြန်လာခဲ့ပြီလေ။အဖိုးကြီးသည်ဂျန်ဤအတန်ကိုကြားလိုက်ရတော့အခါအတော်ပင်တုံလို့ရေသွား၏။နောက်ကြောင်းကိုပြန်၍လဲရန်ပင်ကြည်လိုက်သည်။ထို့တော့ဂျန်လက်ထဲမှပစ္စတိုကလေးကြောင့်ကြောက်ကြောက်နေပြီးအားတင်း၍ပြန်ပြောရလေသည်။ဘဒူးခွဲဂျန်ဟုတ်လား။ဟုတ်။လဲကြောင်းအသိမှစူးစား၍ညှစ်ထုတ်လိုက်ရတော့အတန်ဖြင့်မေးလိုက်၏။ဤကဲ့သို့အဖိုးကြီးကမေးလိုက်တော့အခါမှဂျန်သည်သူ၏အဖြစ်ကိုသူကိုယ်တိုင်ပြန်၍စဉ်းစားမိပြီးလင်လက်ထဲမှတနက်ကလေးသည်လဲအောက်တို့လွတ်ကျသွားတော်၏။သူ၏ပခုံးနှစ်ဖက်သည်လဲအပေါ်တို့ကြွတက်လာကဝမ်းထဲမှရှိုက်၍ငိုလိုက်တော့မိကဲ့သို့ဖြစ်သွားမိကျွန်တော်ဂျန်ပါဦးလေးရဲ့ယုံပါဂျန်ဒီပစ်လေဦးလေးတူအစ်စ်ပါဟုဂျန်ဒီသူ၏ဦးလေးအားထပ်ပြောလိုက်အဖိုးကြီးဒီမယုံတကဲ့သို့ဂျန်အားစေ့စေ့ကြည့်၍နေမင်းကငါ့ကိုရီးစရာလုပ်နေတာလားဟေမင်းမျက်နှာကငါ့ထူဂျန်နဲ့တော့တခြားစီပါလားကွာဒါပေမဲ့ကိုလုံးကိုဟန်နဲ့အတန်နဲ့ဟန်ပန်အမူယာတို့နဲ့ပခုံးပေါ်ကကြက်ချေခတ်အမာရွတ်တို့ကတော့ဂျန်နဲ့တူတူလိုပါပဲကွာ။ဒါ့ပေမဲ့မြင့်မင်နာကတော့နှာခေါင်းကပြပြပါးစပ်ကလည်းအောက်ကုံအမြဲရွယ်ပြီးလိမ့်တုတ်နေတယ်။လမ်းပေါ်ကအနုချမ်းသမားတယောက်ရဲ့လက်ချက်နဲ့ပုံပြက်နေတယ်လို့ပါပဲကွာ။ထိုခါမှဂျန်ဒီသူ့ကိုယ်သူယုံကြုံမရရှိသည့်အပြင်အတန်ဖြစ်သူ၏ဦးလေးအားကျွန်တော်လေကျွန်တော်မျက်နာကိုဒီလိုရုပ်ပြက်စင်းပြက်ဖြစ်သွားတော့ကျွန်တော်ဘာသာလုပ်ခဲ့တာပဲဦးလေးရေ။ထိုတို့ပြောဆိုပြီးနောက်ဂျန်ဒီအင်္ဂလန်တွင်ဖြစ်ပျက်ခဲ့သည့်သူ၏အဖြစ်အပျက်များကိုပြောပြလေသည်။နိုင်ရင်ဝင်မစာချကြည့်သည်။သူ၏လက်ဝဲအဖွဲ့ဝင်ထောက်လိုက်ရင်းအလုံးကဥရောပတိုက်တိုက်လုံးမြေဟုံးဟုံးတောက်စီရမည်ဟုသောကျွေးကြော်တန်ဖြင့်အမိန့်ချမှတ်ခဲ့၏။ထို့ကြောင့်ပင်1942ခုစောင်းဝင်စာအချိန်မှစ၍နာစီတို့လက်သွင်းတို့တပ်ဆင်းကြရောက်ခဲ့သည့်နယ်ပယ်အားလုံးတို့သည်တံမြန်တော်လန့်ချင်းထောက်လိုက်ရင်းတချို့တို့ခြေရှုပ်နေကြခြင်းကြောင့်ဘေးဒုက္ခအပေါင်းတို့နှင့်အမြဲရင်ဆိုင်ရနေကြရ၏။ဒီစီနေတိုင်းလိုပြီးလက်ဝဲအတန်လွင့်ဌာနမှနေ၍နာစီများဤဆိုမိုးအုပ်ချုပ်ခြင်းမှလွမြောက်ရန်အတွက်မဟာမိတ်တို့ထံသို့တည်င်းပေးဖို့ရာဌာနချုပ်မှလန်တန်မြို့တော်ကြီးပင်ဖြစ်သည်ဥရောပတိုင်းမှစစ်ပြေးပြီးဖြစ်ရောက်ရှိလာကြသောလူများထဲမှတော်လန်ရင်သမားဖြစ်နိုင်လောက်သူများကိုရွေးထုတ်ကစနစ်တကျလေ့ကျင့်ပေးလျက်ရှိထို့နောက်၎င်းတို့ဤအမိနိုင်ငံများသို့လေဒီပြည့်တမျိုးရင်းကုန်တိမော့ဖြစ်တဲ့ဖုံပြန်၍စီလို့လျက်ရှိဤကဲ့သို့ဆေလုတ်ဒီအထက်တွင်ဂျန်နီပစ်ဒီလည်းတယောက်အပါဝင်ဖြစ်လေသည်။နာစီများသည်ဟော်လန်ပီရှိတူတို့၏တချို့များကိုမဟာမိတ်တချို့များနှင့်ပေါင်းတင်စေပြီလေ။တူလူကိုပတ်တာဖြစ်အောင်ဖန်တီးပေးလျက်ရှိ။ထို့ကြောင့်ပင်ထိုချိန်ကဟော်လန်နိုင်ငံတို့လီဒီပီတက်ဆင်းသည့်မဟာမိတ်တို့၏ထောက်လိုက်ရင်းသမားအများပြားတို့မှဖန်ဆီးခြင်းခံကြရ၍ဂတ်စတာဘိုတို့၏အငင်းဆဲခံရပြီးလေတေဆုံးကြရ၏။လူ90လုတ်ဒီအနက်48ဦးမှာအမိခံကြရပြီလင်ကြံတော်ဦးမှလည်းနာစီတို့ဤလောကငရဲဘုံကိုမတိတူမရှိချေဒက်ရှ်အမျိုးသားတို့ဤတံပြန်တော်လာရေကိုဦးစီးချုပ်လောက်ကိုင်းနေသူမှကာနေအော်ရက်စတီပင်တို့ဆိုသူဖြစ်ဤကာနေပင်တို့မှတံပြန်တချို့ထောက်လိုင်းရေးလုပ်ငန်းအတွက်ပင်တက်ပြီးလုပ်ဝဲရေးထောက်လိုင်းရေးဌာန French Secret Service နဲ့ British ထောက်လိုင်းရေးဌာန British Intelligence နဲ့ဌာနတို့ကိုပူးတွဲ၍လောက်ကိုင်းစီထို့နောက်သူအားအထူးတာဝန်သေးတစ်ခုအနေဖြင့်ပေးအပ်ပြန်ရာရင်းတာဝန်မှာ Dash Counter Intelligence Dash တံပြန်ထောက်လိုက်ရေးစီလို့ရေးအဖွဲ့ဝင်ဖြစ်၏။ကာနန်ပင်တို့သည် TG ခံကြတော့အိမ်နေရှိ၏။မျက်နှာမှာတိတ်ငြိမ်၏မျက်နှာပေါက်နေသူ၍စူးရှတော့မျက်လုံးများရှိပြီးလင်ထိုချိန်ကအတက်40ဤပဝင်းကျင်တွင်ရှိနေ၏။ထိုအတက်ရွယ်အထိတူသည်လက်ဝဲထောက်လိုက်ရေးနှင့်ပတ္တတိနီးပရိယအမျိုးမျိုးကိုလေ့လာလိုက်စားခဲ့သည့်အတိုင်းထိုလုပ်ငန်းတွင်အထူးကျွမ်းကျင်သူဖြစ်၏။1942ခုနှစ်နိုဝင်ဘာလတွင်ဂျန်ဒီပစ်ဒီပထမဆုံးအကြိမ်ကာနန်ပင်တို့၏ရုံခန်းအတွင်းသို့ရောက်လာခဲ့၏ပင်တို့သည်ဂျန်၏ကိုရီးယားဆိုရင်တွင်တစုံတရာအပြစ်မရှိကြောင်းတွေ့ရ၏ဆစ်ဖြစ်သည့်အချိန်တွင်ဂျန်ဒီယူနီဗာစီသို့ရောက်ခဲ့၏သူသည်အားကစားသမားတစ်ယောက်ဖြစ်ပြီးလင်မျိုးချေစိတ်တတ်ရှိသူတစ်ယောက်လည်းဖြစ်၏သူ၏ဆွတ်ဆွဆာဆာလေရင်ပြန်နှင့်ဟော်လာမထပ်ပြေးလွတ်မြောက်ပုံမှာလည်းတကယ်ပင်သူရဲကောင်းဆန်လာပေသည်ကာနေပင်တို့ဒီဒက်ရှ်လူမျိုးအမျိုးသားကလေးအားသူ၏ဆူရှာတော်မျက်လုံးများဖြင့်အပြာအလံ
ခြေဆုံးကောင်းဆုံးကြည်လာ၏ထိုကားဂျန်ဤအပေါ်တွင်အပြည့်ဆိုစရာအချက်နှစ်ချက်ထွက်လာ၏ပထမအချက်ဒီကသူ၏ရုပ်လက္ခဏာမှာများစွာချောမောပြပြ၍အမျိုးသမီးများကြလောက်သည့်ရုပ်ရည်မျိုးဖြစ်၏ဒုတိယအချက်မှာသူ၏ခိုင်မာတောင်တင်းသောကိုလုံးကိုပေါပြင်ဖြစ်၏ဤကဲ့သို့ကိုလုံးကိုပေါမျိုးမှာလောက်ကျန်းသမားများရှာဖွေနေကြတော့နာစီများတွေ့ရှိပါကဟော်လန်မျိုး၏လမ်းပေါ်တွင်တနအီအတွင်ချက်ချင်းချွတ်တဆွဲခြင်းကိုမူးကြခံရမည်ယုံမျိုးဖြစ်၏ကာနေ၏စကားများကိုကြားရတော့အခါဂျန်မှာအတော်ပင်စိတ်ပြတ်၍သွားမိ၏သူ၏တခုတည်းသောရွေးချက်မှာမိမိမွေးဖွားရာအမိနိုင်ငံဖြစ်သောဟော်လန်ပြည်သို့မိနီနီးနှင့်မဆိုပြန်သွားရန်လာဖြစ်၏ကာနေပင်တို့ကဂျန်ရန်ပစ်အားစိတ်ပြတ်သွားစေမည်မိခွန်များကိုသာထပ်တလဲလဲမင်းမြတ်လျက်မီဒီနီနေမဆိုစိတ်ပြတ်သွားရမည်ဟုထင်မိပြင်တို့ကဒီမာရီဗစ်မင်းဟာဘာဖြစ်လို့ဟော်လန်ကိုဒီလောက်ပြန်ချင်ရတာလဲကွယ်ဟိုကိုသွားတဲ့လူတွေဟာအသက်ရှင်ပြီးပြန်လာတဲ့လူခါရှားရှားပဲဟေးအဲ့ဒါမင်းကိုငါအချင်းချင်းပြောတဲ့အနေနဲ့ပဲပြောတာပဲတို့တော့ဂျန်ဤမင်နာမှာစိတ်ပြတ်ပုံမပေါ်ဘီကျွန်တော်ဘာဖြစ်လို့သွားချင်တယ်လဲဆိုတော့သူများတကမလုပ်ဘူးတဲ့အလုံမျိုးလုတ်ပြချင်းလို့ပါပဲကနဲကာနဲပြင်တို့ဒီမိမိအားအတငယ်ဒေါတာတံပါတော်စကားလုံးများနှစ်ပြန်၍အဖြေပေးလိမ့်မည်ဟုညောင်းလင်းထားတော်လဲယခုကဲ့သို့ဂျန်ရန်ပြည့်နေကာနေပြည်တို့အပြန်အလှန်ပြောဆောင်နေကြပုံမှာကျွမ်းကျင်တော်တန်းနှင့်ရိုက်သမားနှစ်ဦးတို့အပြန်အလှန်အပေးယူကစားနေတကယ်တို့ပြင်ရှိတော်၏ထို့တော်ကာနေပြည်တို့ကမင်းကဘလို့ထူးထူးခြားခြားလှုပ်ပြမှာလဲကျွန်တော်ဟာမိဘမယ်တကောင်ကြက်ပါကနဲ့ကျွန်တော်ရဲ့တကူဒီအသက်ရှင်နေတဲ့ဆွေမျိုးကတော့ယူထရက်ကဟိုတယ်တစ်ခုမှာနေတဲ့ကျွန်တော်ဦးလေးပါပဲအဲ့ဒီမှာကျွန်တော်ဟာကြီးပြင်းလာရပါတယ်နာစီကောင်တွေဟာဒီမြို့ကိုရောက်လာတဲ့အချိန်အထိပါပဲဒီဟိုတယ်ကမင်းဦးလေးပိုင်တာပေါ့ဟုတ်ပါတယ်ကနဲ့အခုဒီဟိုတယ်မှာသူတို့နာစီထိတ်တန်းကြီးတွေကဌာနချုပ်လုပ်ထားပါတယ်ကျွန်တော်ပြောတာကအဲ့ဒီဟိုတယ်မှာဝင်ပြီးကျွန်တော်အလုပ်လုပ်နိုင်ရင်သူတို့စီကအင်မနာအဖိုးတန်တဲ့ထိတ်တန်းလက်ဝတ်တည်တွေကောင်းကောင်းကြီးရနိုင်ပါလိမ့်မယ်အော်အော်အဲ့ဒီလိုမြင်းကိုယ်တိုင်သွားဖို့ငါစီလာပြီးမြင်းကအခွင့်တောင်းတယ်ဆိုပါတော့အင်းဒီလိုဆိုရင်တော့မြင်းဟာကိုတင်းချိုင်းကိုတူးနေတာနဲ့အတွန်တူဘူးလားအဲ့ဒီကလူတိုင်းဟာမြင်းကိုအားလုံးသိနေကြတယ်မဟုတ်လားကွာဒီတော့ဂက်စတာဘိုကချက်ချင်းဆွဲသားမှာပေါ့ဆွဲရတယ်ဆိုတာကမြင်းသိရဲ့လားဟုတ်ကဲ့ဒီဟာလဲကျွန်တော်စဉ်းစားပြီးပါပြီကနဲဒီတိုင်းကျွန်တော်သွားမှာမဟုတ်ပါဘူးကျွန်တော်အမေကတောင်ကျွန်တော်ကိုမမတ်ပြီးအောင်ရုပ်ဖြတ်တယ်နီးနဲ့ရုပ်ဖြတ်သွားမှာပါဒါကတော့ prostate surgery နီးပါပဲဗျာ။သူစကားကိုကြားလိုက်ရတော့ကာနေပြင်တို့မှာရုတ်တရက်လက်ဖြန့်သွားတကယ်တူဖြစ်သွား၏။ Hey Ribe, မင်းဟာလူချောလူလာတရားမဟုတ်လားကွာ။ဒီတော့ပုံဖြတ်ပန်းပြတ်ဖြစ်အောင်ဒီလိုခွဲစိတ်ထားတဲ့မျက်နှာကြီးနဲ့တတလုံးနေသွားနိုင်ပါမလား။အင်းမင်းတိတိချာချာစဉ်းစားနော်။ပြီးတော့မင်းကိုခွဲစိတ်ပေးထားတဲ့ဆရာဝန်ကမင်းမျက်နှာကိုနကုံမူလအတိုင်းပြန်ဖြစ်အောင်မလုပ်နိုင်တော့ဘူးဆိုတာလေ။ထဲပြီးစဉ်းစားအောင်နော်ဒါကမြင်းဘဝဆုံးရှုံးမှုတစ်ခုမဟုတ်လားကွဲ့မမတဲ့ကနဲ့ဒါကိုကျွန်တော်ထည့်စဉ်းစားပြီးပါပြီဟိုကိုတွားဖို့ကိုဒါကျွန်တော်ကိုခွင့်ပေးပါတော့နောက်ရက်များမကြာမီတွင်ဂျန်နီပစ်ဒီမဟာမိတ်တပ်ဖွဲ့များဖွဲ့စည်းထားသည့် SOE AC Special Operation Executive အထူးတိုက်ပွဲစဉ်လေ့ကျင့်ရေးစခန်းတွင်အပြင်းအထန်လေ့ကျင့်လျက်ရှိလေ၏အထူးသဖြင့်ရီဗစ်မှာမိုက်ခရိုဖုန်းနှင့်ဓာတ်ပုံရိုက်ခြင်းဖောက်ခွဲခြင်းအသက်ပညာများစကားဝတ်ရေဒီယိုအတန်ွင့်ပညာစသည့်အပြင်ဒူဒီနာစီတို့၏စစ်စင်စစ်တပ်အတက်စစ်မိတ်ပေးခြင်းနှင့်ယာရှိတို့၏စစ်ချေစစ်တပ်တိုက်ခိုက်ပုံနီးပရိယတို့ကိုလည်းလေ့လာစီးပူးရလေသည်ထို့ပြင်ရန်သူအားတုတ်တင်တက်ပြက်နီးအမျိုးမျိုးကိုလည်းတင်ကြရ၏မကြမီကာနေပြင်တို့၏စစ်ရုံးကျုံးတို့တရင်တစ်ခုရောက်ရှိလာရာထိုတည်းမှာအင်္ဂလန်နိုင်ငံဝေးပြည်နယ်အဆိုကြီးဌာနချုပ်တွင်တင်ဒန်းတက်နေသူဂျန်နီပြင်မှာရင်တင်တန်းဒီတို့အတွက်အလွန်နေခွေလာကြောင်းတင်နန်းကိုအမြန်ပြီးဆုံးစေပြီးလင်သူ၏မျက်နှာကိုခွဲစိမ်းရန်အတွက်တာစိတ်အားထပ်တန်လျက်ဆေးရုံတို့ချက်ချင်းသွားလိုကြောင်းတည်င်းဖြစ်၏ကာနေဒီထိုတည်င်းကိုအထူးချိန်ညက်လျက်ထိုတင်နန်းအရာရှိထံဂျန်နီဘေး၏အကြောင်းကိုစုံစမ်းမေးမြန်းလာ၏ရာရှိကဂျန်နီဘေးဆိုသူမှာခေါင်းမာသူတယောက်ဖြစ်ကြောင်းတို့တော့ထူးချွန်သောစစ်သားကောင်းတယောက်ဖြစ်၍အသက်ဖြတ်တွင်လည်းအလွန်ကျင်လည်သူဖြစ်ကြောင်းထိုသူကဲ့သို့လူကများပြအလိုရှိပါကြောင်းဖြင့်ပြန်ကြားလိုက်လေသည်ထို့နောက်ကာနေပင်တို့သည်ဂျန်ဒီပစ်အကြောင်းကိုမေးမေးပြပြရှိနေစဉ်တနေတော်နာနာခင်း၌တယ်လီဖုန်းခေါ်တွင်ကြားရ၍မေးမြန်းရာစကားပြောသူမှာသူ၏တပည့်ဂျန်ဒီပစ်ကိုတိုင်ဖြစ်နေသည်ကိုတွေ့ရ၏သူသည်လန်ဒန်မြို့ရှိဆေးရုံတွင်သူ၏မျက်နှာကိုခွဲစိတ်ရန်ရောက်ရှိနေကြောင်းတည်ရတော်၏မြောက်လောက၏
လက်ဝက်ထောင်လိုင်းရင်ဘဝတစ်ခုတွင်ဝါရင်ခဲ့သူကာနယ်ပြည်နှုတ်ကိုတိုင်ပင်ဂျန်နီပြည့်ဤစိတ်အားထက်တန်ပုံကိုအံအောရင်မဆုံးနိုင်အောင်ရှိတော်ဤတို့ဖြင့်ကာနယ်ပြည်တို့မှာသူဤတပည့်ဆေးရုံမှဆင်းမြေအချင်းကိုတာစောင့်မျှော်နေရတော်ဤနောက်ဆုံးတွင်သူစောင့်မျှော်နေတော်နေ့တို့စိုက်ရောက်လာဤနှခေါင်းပြပြပါဇက်ရွက်ဆောင်းဆောင်းနှင့်အတားနုများတက်ကနီယောင်တန်းတီပုံပန်းမကြရုပ်ဆိုးလာသည့်မျက်နှာနှင့်ရီဗစ်တီကာနယ်ပြည်တို့ဤရှေ့မောက်တို့ရောက်လာလေသည်ရီဗစ်စပြောလိုက်တော်စကားလုံးများသည်ပြင်တိုအားပို၍ပင်တုံလုတ်တွားစီတော်ဤဘဲနဲ့လဲကာနယ်တော်တော်နေရကြရဲ့လားသူတို့တော့ကျွန်တော်ကိုဘယ်နည်းနဲ့မှမမြင်မယ်မဟုတ်ပါဘူးဂျန်နီပိဤရွယ်ဆောင်နေတော်ပါဇက်မှာကြာကြာမပြုံးနိုင်ရှာတော့ပြီကာနယ်ကိုတိုင်ပင်သူ့အတွက်ရင်ထဲမှနှမျောတတယူကျုံမရဖြစ်၍လာမိဤရခင်က၎င်း၏ချောမောလာပါသည့်ရုပ်စင်းတဏ္ဍီစိတ်ထဲ၌ပြန်၍ပေါ်လာဤဂျန်နီပိဒီသူ၏မူယုတ်ကိုပြက်အောင်မိကဲ့သို့ပြုပညာဒီကိုအသေးစိတ်ပြောပြဤသူ၏လက်ဝဲဖက်ခြေတော့ကိုလည်းပြုပြင်ထားတတ်ဖြင့်လမ်းလျှောက်သည့်အခါခြေကျိုးသူတယောက်ကဲ့သို့ခြေတော့ထွန်နှင်းလျှောက်ရသည့်အကြောင်းကိုလည်းပြောပြဤဤကဲ့သို့လှုပ်ရခြင်းမှာနာစီများ၏ချွေးတွက်ဆွဲခြင်းကိုကာကွယ်သည့်အနေဖြင့်လှုပ်ရခြင်းဖြစ်သည်ဟုဆို၏ကာနေပြင်တို့နှင့်လာရောက်တွေ့ဆုံပြီးနောက်ရတတပတ်အတွင်းညတညတွင်ဗြိတိရှား RAF လေးတပ်မှဘုံကျဲလင်းမြန်တစ်စင်းတွင်သူအားဟော်လန်ပီရှိလိုင်းတင်နှင့်ယူတက်မြို့နှမြို့ကြားရှိညီညာပြန်ပြူတီတနရာတွင်ခြာပေးခဲ့လေသည်အချိန်အတော်မျှသူ၏တည်င်းကိုတစုံတရာမကြားရပဲရှိလေ၏ထို့သောတနေ့တွင်ဗြိတိရှလိုဝတ်ထောက်လိုက်ရင်ရေဒီယိုတွင်ဒေးဗစ်ထာမတူသည်ယူတက်မြို့ရှိဦးလေးဖြစ်သူနှင့်ဆက်သွယ်မိ၍ဟော်တယ်တွင်အလုပ်လုပ်နေပြီဖြစ်ကြောင်းတည်င်းပို့လိုက်လေသည်ဒေးဗစ်သည်ဒရှိုတို့၏အသက်ပညာထဲမှအတန်ပြောင်းလဲမှုအတက်ကိုပါတမြောက်ခဲ့ဤသူဒီထောင်လိုင်းအလုပ်ကိုပထမစ၍လုတ်ကင်ရတော်ဤဟိုတယ်တွင်သူအားစပူဆောင်သည်အလုပ်ပေးထား၍အချိန်အတန်ကြာတော့အခါမှရက်ခန်းနှင့်စားတောက်ခန်းတို့တွင်စပွဲတို့အလုပ်ကိုရရှိခဲ့လေသည်ထိုချိန်မှစ၍လန်ဒန်မြို့ရှိသူဤဌာနချုပ်သည်ဒီဗစ်ဤအဖိုးထိုက်တန်လာပါတော့တည်င်းများဤနေ့စဉ်နှင့်အမျှရောက်နေတော်ဤဒီဗစ်ကလည်းဟိုတယ်တို့လာသမျှနာစီတို့၏လက်ဝဲတည်များကိုအလစ်မပေးဘဲရနိုင်သမျှပေးပို့လျက်ရှိ။နာစီကြီးများကလည်းသူကဲ့သို့ပုံပြက်တဝါတကောင်အားအသက်ရှိသည်ဟူ၍ပင်မထင်ဘဲသူရှိနိုင်ပြီးစစ်တည်များကိုလက်လွတ်စပွဲဆွေးနွေးတိုင်ပင်ပြောဆိုတတ်ကြလေသည်။ဒီဗစ်ဒီလန်ဒန်မြို့ရှိသူ၏ဌာနချုပ်နှင့်ဆက်သွယ်ရန်မြို့အစိုးရတနင်္လာရှိတောရွာကလေးတို့ရနေသောသူ၏အထောက်တော်နှစ်ဦးမှတဆင့်အဆက်အသွယ်ပြုလုပ်ရ၏။ထိုနေရာဒီကသူ၏လက်ဝဲစခန်းပင်ဖြစ်တော်၏။ကာနေပြည်တို့ကဗီဗီအာဟော်လန်ပီရှိမီဒီလက်ဝက်ထောင်လိုင်းရင်ခိုင်းနေမြအဆက်အသွယ်မပြုတ်လို့စီလို့ချင်းဒို့မှာဒါတံမြန်တက်စာဖောက်ထောင်လိုင်းရင်တမားများဤဆက်ကွေးမှလွကင်းပေမီအလတ်ချင်းများတွင်ရီဗစ်တီရာရှိကြီးများဤစားတော့ခန်းအတွက်စားနိုင်ရိတ်ခါများဖြစ်တင်းရန်ထိုရွာကလေးတို့တွားလေရှိဤကဲ့သို့တွားရင်လိုင်းရင်လဲနာစီများဤလှူရှားမှုစစ်တပ်များဤအင်အားဖြစ်သိမ်းမှုတို့ကိုမျက်ခြေမပြတ်စေဘဲအမြဲကြည့်ရှုမှတ်သားလေရှိဤတို့ဖြင့်ထပ်ဝနီးပါးများသောနာစီတို့၏စစ်ချစ်စစ်တပ်တည်များကိုရရှိနေသည့်ပြီထိတ်သည့်ရရှိကြီးများ၏အမိနာမကိုပါသိရှိရတော်၏ကာနေပင်တို့၏ဂျန်နီပိ၏ဆောင်ရွက်မှုများအတွက်မင်းတပန်းလာနေသည့်အတော်တွင်နွေရာသည့်အလဲပိုင်းတနေသောနေ့တွင်လန်ဒန်မြို့ရှိသူ၏ရုံးခန်းတို့တည်င်းစိုးတစ်ခုရောက်ရှိလာ၏သူသည်စပွဲတင်ထိုင်လျက်ရှိစဉ်အရာရှိလာ၏ထို့သူမှာရခင်ကသူကောင်းစွာတိခဲ့ဘူးသူအင်စပါတာအဆင့်ရှိသူတခုဖြစ်ကြောင်းတည်ရ၏ကာနယ်ကထိုရဲရရှိရောက်လာချိန်မှာလမ်းပန်းဆက်သွယ်ရေးကိစ္စတော်တော်၎င်းစစ်သွင်းမိမောင်ချမှုကိစ္စတော်တော်၎င်းတူလူများ၏ရေဒီယိုဆက်သွယ်ရေးနောင်နေပြက်ကပ်မှုစသည်တို့ကြောင့်တော်၎င်းရောက်လာသည်ဟုထင်မိရဲရရှိသည်ကာနယ်၏ရှိသူတို့လာကအယိုတေပေးပြီးနောက်၎င်း၏တရေလက်ဆွဲအိတ်အသွေးမှဓာတ်ပုံတစ်ပုံကိုထုတ်၍ပြလိုက်၏ဓာတ်ပုံမှာလူချောလူလတခုဖြစ်၍ချက်အင်ကြီးအဖြူလေစီနတိုင်စတဲ့ဖြစ်ဝတ်စုံကိုတာနာစာဝတ်ဆင်ထားပြီးလင်ဓာတ်ပုံကြီးအောက်၌တင်ဟာထာဝစဉ်တတိလလျက်ဂျွန်နီဟုလက်မှတ်ရေးထိုးထား၏ဒီလူကိုတိပါသလားကနဲ့ကာနေဒီဓာတ်ပုံကိုယူ၍တခါနှမြကြည့်ပြီးနောက်ထိုးပုံမှာရီဗီဓာတ်ပုံဖြစ်၍သူ၏မျက်နှာကိုခွဲစိတ်ပြောင်းလဲခြင်းမပြုမီကရိုက်ကူးထားသောပုံဖြစ်ကြောင်းတွေ့ရ၏ဟာတိတာဗောဘာဖြစ်လို့လဲဟုရာရှိအားမေးလိုက်ရာရဲရာရှိဂျန်ကင်ကအောက်ပါအတိုင်းပြောပြလေသည်လန်ဒန်မြို့ရဲ့ဘုံချထားတဲ့နေရာတရံမှာကလေးတွေကစားနေကြပါတယ်အဲ့ဒီလိုကစားနေရင်ကမိမငယ်တူရဲ့ခြေတော်တစ်ဖက်မြေကြီးတဲကထွက်နေတာကိုဒီကလေးများကသူ့ရလို့ကျွန်တော်တို့ရဲများကတူဖော်ပြီး
ရင်ခွဲရုံကိုပုတ်ဆစ်ဆဲတော့ပုတ်လူဆဲဆဲဖြစ်နေတဲ့ဒီမင်းကလေးရဲ့အလောင်းမှာလေဝင်းကိုကျိုးနဲ့ဆွဲပြီးညက်တက်ထားတဲ့ဒဏ်ရာကိုတွေ့ရတာပါပဲ။ထို့နောက်ရဲရရှိကဆက်လက်၍ဒီမင်းကလေးကဘုံကျတဲ့ရက်ကွက်နဲ့မနီးမွေးမှရှိတဲ့အရက်ဆိုင်မှာသပွဲတော့အလုလုတဲဆိုတာသိရှိရပါတယ်။သူပြောက်နေတဲ့အကြောင်းတူနေတဲ့အင်ရှင်ကရဲကိုတိုက်ပြီးတူခန်းလူတယောက်ငားလိုက်တယ်။မင်းကလေးရဲ့ပစ္စည်းတွေကိုတော့တစ်ခုပေါ်တင်ထားလိုက်တယ်။ရဲကဒီမင်းကလေးရဲ့ပစ္စည်းတွေကိုရှာတဲ့အခါဒီတပ်ပုံကိုတွေ့ရတာပါပဲ။သူဟာဒီတငယ်မရဲ့ချက်တူတရားဖြစ်ကြောင်းခိုင်လုံတဲ့တပ်တွေအထောက်အထားတွေကိုလည်းတွေ့ရတယ်။ဒီမင်းကလေးရဲ့ဒိုင်ယာကြီးထဲမှာဒီဗစ်ဟာသူ့ပေါ်မှာအယူအမှုမနာလိုစိတ်ဖြစ်နေတဲ့အကြောင်းတွေကိုလည်းတွေ့ရတယ်။ထို့နောက်တဖန်ဆက်လက်၍ဒီမင်းကလေးကအတော်လေးချော့တယ်တဲ့။ဒါပေမဲ့မျက်နာတော့အတော်များတယ်လို့ကျွန်တော်စုံစမ်းလို့ရပါတယ်။ဘာပဲဖြစ်ဖြစ်သူဟာဂျန်နီဗစ်နဲ့တော့အဆက်အသွယ်ဖြစ်နေတာထင်ရှားနေတာပါပဲ။သူ့အကြောင်းကိုကျွန်တော်ဘာဖြစ်လို့ဒီလောက်တိလာတာလဲဆိုတာကာနေကတော့အံ့ဩခြင်းအံ့ဩမှာပါပဲ။ကျွန်တော်တို့ဟာဟော်လန်နိုင်ငံကရောက်လာတဲ့စစ်ဘက်ဆိုင်ရာအရာရှိအချုပ်ကိုစုံစမ်းမြင်းမြန်းခဲ့လို့ဒီတပ်ပုံရှင်ဟာကာနေရဲ့တပည့်ဖြစ်တယ်ဆိုတာတိခဲ့ရတာပါပဲ။ဒါကြောင့်ဖြစ်နိုင်ရင်ကာနေကဒီတင်ငယ်ကိုအင်္ဂလန်ရောက်အောင်ပြန်ခေါ်ဖို့အတွက်ကျွန်တော်တို့ကိုကူညီနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်။ကာနေပင်တို့ဒီအတော်ပင်တုံလုတ်သွားမိတူတပဲ့ရီဗစ်ဒီတင်းတန်းမှချက်ချင်းဆင်းပြီးနောက်တူဤမင်နာကိုပလတ်စတစ်ဆာဂျူရီဖြင့်ခွဲဆက်၍ပြောင်းလဲကြိုက်ချင်းဒီယခုရောက်လာသည့်အမှုနှင့်ဆက်သွယ်နေသည့်အတွက်ကြောင့်ပေလောဟုတွေးမိကာနေပင်တို့ကဂျန်ရင်ပစ်ဒီနာစီတို့တိမ့်ပိုက်ထားသည့်ဟော်လန်ပြည်တွင်လက်ဝတ်ထော်လန်ရင်အတွက်ရောက်နေပြီဖြစ်၍သူအားပြန်ခေါ်ရန်ဆိုဒီမှာအတော်ပင်ခဲရင်ကြောင့်မဖြစ်နိုင်ဟုဆိုရမည်ဖြစ်ကြောင်းဖြင့်ရဲရရှိအားပြန်ပြောပြလိုက်လေသည်ထိုအခါရဲရရှိကဒီလိုဖြစ်ကျွန်တော်တို့ကတနည်းနည်းနဲ့ဖြစ်အောင်ပြန်ခေါ်ယူရမှာပဲကာနေကာနေကပြည့်ရဲ့ဖြစ်တရားဝင်တော့မဟုတ်ဘူးပြောရအောင်မယ်ဒီပစ်ခါလူတက်မှုနဲ့အပြည့်ရှိတယ်ပဲပြောပြောမရှိဘူးပဲပြောပြောသူပြန်ရောက်လာရင်ဒီမင်းကလေးကတော့အသက်ရှင်မယ်မဟုတ်တော့ဘူးအသေးစိတ်ကတော့မပြောပြရစေနဲ့ဒီပစ်ကတော့ဟော်လန်မှာတကယ်အရေးကြီးတဲ့လက်ဝဲကိစ္စတွေကိုတိုင်းပြည်အတွက်တက်ဆွတ်ကြိုးပမ်းဆောင်ရွက်နေတာပဲကျွန်တော်ဝန်းနေပါတယ်ကာနေသူဟာကာနေအတွက်ဟော်လန်မှာအရေးကြီးတယ်လို့ကျွန်တော်တို့အတွက်လည်းတူဒီကိုရောက်လာဖို့အရေးကြီးနေပါလေဒါကြောင့်မစ္စတာရီဗစ်ကိုဒီပြန်ရောက်အောင်ခေါ်ဖို့ကျွန်တော်တို့တနည်းနည်းနဲ့စီစဉ်ရမှာပဲကာနေထို့တို့ပြောဆိုပြီးနောက်ရဲရရှိမစ္စတာဂျန်ကင်ဒီရုံးခန်းမှပြန်၍ထွက်သွားလေဂျန်နီပစ်ကဟော်လန်မှာအင်္ဂလန်ပြည်တို့ပြန်ရောက်အောင်ရဲဖက်ကကြိုးစားရတယ်ကာနေပင်တို့မှာတစုံတရာစိတ်ဝင်စားခြင်းမရှိခဲ့ချေဂျန်ဒီစုံလုံးတမန်ပြောင်မြောက်လာသောဆောင်ရွက်မှုများကိုဆက်လက်ဆောင်ရွက်လက်ပြီးရှိ၏တစ်ချိန်တွင်နာစီတို့၏အရေးကြီးသောစာရွက်စာတမ်းများကိုထိုနာစီအရာရှိကြီးများအမှုလုံနေစဉ်ဒူးရီတေးအိတ်သွင်းမှထုတ်ယူပြီးလေမိုက်ခရိုဖလင်နှင့်ရိုက်ကူး၍ကာနေပင်တို့ထံပေးပို့ခဲ့၏ကာနေကထိုမိုက်ခရိုဖလင်များကိုလန်ဒန်သို့ချေမြန်တော်လွတ်၍ပို့ခဲ့ရလေသည်ဤကဲ့သို့တိုင်းပြည်၏အရေးကြီးသောကဏ္ဍတစ်ခုမှဆောင်ရွက်လက်ရှိသူဂျန်နေဗစ်ကကာနေလီတူပွားရေလုံချုံရေးအတွက်ဇာတ်တက်တဘိုးတိုး၍ဆောင်ရွက်ရံမှာမိမိတာဝန်သာဖြစ်သည်ဟုယူဆမိ၏တောရမနေ၍လက်ဝဲလေဒီယိုတည်င်းပို့သူနှုတ်စလုံးတို့သည်ဒီဗစ်အားမီဒီအရက်တွင်နေ၍မီဒီအလုပ်ကိုလုပ်ကင်နေကြောင်းကိုပင်မသိကြချေထို့သောနောက်ပိုင်းတွင်ကာနေပင်တို့သည်ဂျန်နေဆက်သွယ်နေသူရွာမှလက်ဝဲရေဒီယိုတမနယောက်တို့အားလန်ဒန်မြို့လက်ဝဲဌာနချုပ်မှကိစ္စအမျိုးမျိုးတို့အတွက်ဒီဗစ်နေဒါရိုက်ဆက်တရံလူလားသဖြင့်ယူဒရက်မျိုးရှိဂျန်နေပစ်နေထိုင်သည့်နေရာကိုအတိပေးလိုက်ရလေသည်ရေဒီယိုတမနှစ်ယောက်ကလည်းဂျန်နေတော့ဟော်တယ်အတွက်ဟင်ဒီဆင်းရဲများကိုပေးသွင်းသည့်အလုတာဝင်ကိုရရှိသွားလေသည်၎င်းတို့နှစ်ယောက်အနက်အိုရီယန်ဆိုလူသည်တနေ့တွင်ချက်တုံတအိနှင့်အတူဟော်တယ်သို့ရောက်လာပြီးလင်ဂျန်အားအချက်ပြ၍၎င်းတို့ထံအမြန်လာရောက်ရန်မကြားသွား၏ထိုနေ့ညနေခင်းတွင်ဂျန်ဒီမြေအောင်ပြွန်လမ်းမှနေ၍ထိုရွာကလေးရှိရေဒီယိုတမားများတဲ့တို့တွားရောက်တွေ့ဆုံလေသည်ထိုနေရာတွင်ရေဒီယိုတမားနှစ်ယောက်အပြင်လူတစ်နှစ်ယောက်ကိုလည်းထပ်မံတွေ့ရလေ၏ထိုလူတစ်နှစ်ယောက်မှာလန်ဒန်မြို့မှလွတ်လိုက်သူလေထီးတမားများဖြစ်ကြောင်းသိရ၏ထိုသူများမှာအထူးအရေးကြီးသောကိစ္စတစ်ခုဖြစ်လန်ဒန်မြို့မှလွတ်လိုက်သူများဖြစ်၏နာစီများသည်လန်ဒန်မြို့တော်ကြီးကိုဘုံများတရဟောတုန်ချလေးရှိရာနောင်ဆုံးပေါ်နီးစင်တစ်ခုမှအတံမမီသည့်ဘုံကျဲနီးပင်ဖြစ်လေသည်၎င်းမှာနောက်ဆုံးတည်ထင်ထားသည့်ဘုံများကိုဖြုံချခဲ့၍ဘုံကျဲလီများပြန်သွားကြပြီးနောက်ထုံမပေါက်သေးသည့်ဘုံများကိုဘုံရှင်လင်းတာဝန်ခံစစ်ဖက်အရာရှိများကရခင်ကနီးများအတိုင်းဘုံမှဖျူးစ်ကိုစနတ်တပ်များကိုဖြုတ်ကြရာစနတ်တပ်ကိုဖြုတ်လိုက်သည့်နေ့တစ်ပြိုင်နက်
ေါ်ဖို့မှာပောက်ကွဲ၍ပဝင်းကျင်တဝိုက်ထိမှန်ကုန်တော်၏။ဤနည်းဖြင့်တေးကြီးပြည့်စည်မှုများတနည်းထက်တနည်းများပြားလာသဖြင့်မြို့သူမြို့သားများမှတုံလုံးခြောက်ခြားတဲ့စိတ်ဓာတ်များကြာစင်းလာကြကုန်၏။နာစီဘုံကျက်လီရင်မှဒဏ်ရာရရှိသူဂျာမန်လေတရဲတဦး၏ထုတ်ပေါ်ပြောကြားချက်အရဘုံကျက်အခြေခံစကားမှာယူထရက်မြို့အနီးတွင်ထားရှိ၍ဘုံများကိုဘုံကျဲလီရင်တွင်မတက်စီမီထိုလက်ဝဲစနတ်တန်ကိုတိတ်တဆိတ်ခိုးယူ၍အင်္ဂလန်ပြည်ရှိဓာတုဗေဒသုတေသနဌာနများသို့ပေးပို့စမ်းသပ်မည်ဆိုပါကထိုလက်ဝဲချက်ကိုဆောင်လင်စာတိနိုင်မည်ဖြစ်ကြောင်းဒုမတာဘုံများကိုဒီဆန်စီတီကြီးအငွေတက်ရည်တည်သွားမှာပြုလုပ်နိုင်မည်ဖြစ်ကြောင်းတို့ကိုတိရလေသည်ထိုလုံကမှာအပြောလွယ်သလောက်အလုံးမှာခဲရင်လာပေ၏အန်နီယယ်လည်းများလာ၏တို့ဖြစ်၍ထိုနေရာကိုလွတ်လပ်ရခြင်းမှာဂျန်နီပြည့်၏အကူအညီဖြင့်စနတ်သမားကိုဘုံများပေါ်၌မတဆင်မီလေရင်ရုံအတွင်းတို့ဝင်ရောက်ခိုးယူပြီလေအင်္ဂလန်တို့ပို့ပေးရန်ဖြစ်၏လေရင်ကွင်းပတ်လည်မှာလည်းတန်ဆူးကျုံများဖြင့်အထက်ထက်ကာရန်ထားပြီလင်အဆောက်များလည်းအများပြားရှိနေသည့်ဖြင့်လေရင်ကွင်းအတွင်းတို့ဝင်ရန်ပြီးခဲရင်လာတော်၏ဗြိတိရှအထုလက်ဝက်ထောက်လှမ်းရေးဌာနချုပ်မှထိုနှစ်ယောက်အားရွေးချယ်စီလူလိုက်ခြင်းမှာ၎င်းတို့သည်ဒတ်ရှ်မီအောက်တွန်လှန်ရေးတွင်ပါဝင်၍လေရင်ပေါ်တို့ဘုံများတည်ဆောင်သည့်ဖက်တွင်ကျွမ်းကျင်သူများဖြစ်၏တို့ဖြစ်၍၎င်းတို့သည်နာစီတို့လဝိဘုံများစနတ်တန်၏အတိုင်းထွာပုံတဏ္ဍာနှင့်နံပါတ်စီများကိုအတားစီစဉ်ရန်ဖြစ်၏ဤကဲ့သို့အစီစဉ်ဖြင့်ထိုသူနှစ်ယောက်အားဟော်လန်ပြည်သို့လေထီးပြချပေးခဲ့ခြင်းဖြစ်၏ထိုနှစ်ယောက်မှာဂျန်နီပြည်နှင့်ဆက်သွယ်ပြီးလင်အထပ်ပါကိစ္စများကိုဆောင်ရွက်ရန်ဖြစ်လေသည်ဂျန်ဒီဟော်တယ်တို့မှပြန်မီထိုနှစ်ယောက်နှင့်တိုင်ပင်ကညာသွင်းခြင်းဖြင့်အစီစဉ်များပြုလုပ်တော်၏ထိုနေ့နာနာပိုင်း၌ထိုသူနှစ်ယောက်အားရေဒီယိုဒီနေပေါ့တူများထာ၌ဝတ်ထားခဲ့ပြီလေလင်းပြန်ကွင်းကိုသူကိုယ်တိုင်အတေးစိတ်လေးလာရလေသည်ထိုညဒီကသူတို့ဤတဲထဲရင်ဖို့ဇလန်းကိုစရံပြန်ဖြစ်တော်၏ခါစောစောပြင်ဂျန်ဒီဟိုတယ်မှခွင့်ယူခဲ့၍တောရခလေးရှိချင်းဆိုထားသောနေရာတွင်လန်ဒန်မှလွတ်လိုက်သည့်လူနှစ်ယောက်နှင့်တွားရောက်တွေ့ဆုံလေသည်ထို့နောက်ဂျိုတင်စင်စင်ထားသည့်အတိုင်းမြင်းလဲကလေးတစ်စီးပေါ်၌သူ့လူနှစ်ယောက်အားလုပ်ဝက်စာတင်ဆောင်ကမောင်မိုက်တော်တော်လန်ခီကိုဖြတ်၍လာခဲ့ကြ၏မိုင်းအတော်ဝေးဝေးသွားမိတော့ခါဂျန်ဒီမင်းလဲကိုစပတ်ကြီးပြက်ကြီးတစ်ခုအတွင်းတို့မောင်းနှင်ခဲ့၏ထိုနေရာမှဂိုက်တရားခန့်တွင်တန်ဆူးကျုံများကာရန်ထားသည့်လီရင်ပြန်ကွင်းရှိလေသည်ဂျန်ဒီမင်းလဲကိုစပတ်ကြီးဟောင်းကြီး၏နဘေးတနေရာတွင်ကပ်၍ရပ်ထားလိုက်ပြီးနောက်တုံးတာတို့သည်လီရင်ကွင်းရှိရာတို့ရှေးလျားတော်ဂိုင်းပြင်မြက်ပြင်းများကိုအကာအကွယ်ယူကာတဖြည်းဖြည်းသွားကြရ၏ထို့နောက်မြက်ပြင်းအုပ်များကြားမှမိမိတို့လက်မှလက်ပတ်နာရီများကိုမကြာခဏကြည့်ရင်အချိန်ကိုဆောင်ဆိုင်ကြည့်ရှုလျက်အချိန်ကိုဆောင်ဆိုင်လိုက်ရှိကြလေသည်သူတို့၏ရှေ့လျင်ကွင်းမှလေရင်ပင်းလန်းကြောင်းတစ်ခုပေါ်တွင်ဂျာမန်ဘုံကျဲလေရင်ကြီးတစ်စင်းသည်ဆက်နိုးလျက်လန်ဒန်တို့ဘုံကျဲရန်အသင့်ဖြစ်နေလေသည်ယင်းလေရင်ပြန်ကြည့်သည်အတက်မီဟီလျက်ကောင်းကင်တို့အချိန်ဖြစ်တက်သွားလျာလေရင်ကွင်းမှလည်းတိတ်ဆိတ်မြဲတိတ်ဆိတ်လျက်ကြံရည်ခဲ့တော်၏ထိုတော်တွင်သူတို့သုံးသားတို့သည်ဝေးမလာသည့်ရင်ပြန်သံများကိုကြားရသဖြင့်နားဆွန့်လျက်ရှိကြ၏အတံများတဖြည်းဖြည်းနီးကပ်လာသောအခါဗြိတိရှား IFA ဘုံကျဲလေရင်ပြန်များဖြစ်ကြောင်းသိရ၍ခန့်နှိမ့်နှိမ့်ပြန်တန်းလာကြသည်ကိုလည်းတွေ့ရလေသည်ထိုလျံမြင်ကွင်းစီတို့ရုတ်တရက်ဆိုင်ဆင်းလာကတစ်ချိန်တည်းမှာပြင်နားကွဲလူမတက်အတံကြီးများထောက်ပေါ်လာပြီးနောက်လေရင်ပြန်များလည်းအပေါ်တို့တစ်ချိန်တုန်းပြန်ထိုးတက်သွားကြ၏ငလင်ကြီးလှုပ်လိုက်ပြီးတကယ်တို့မြေကြီးသည်ပြင်းထန်စွာတုန်လှုပ်သွားသဖြင့်တုံးသားတို့မှမျက်ပြင်းများအောက်တို့ဦးကောင်းကိုငုတ်ကားနားကိုလဝါးဖြည့်ပိတ်ထားကြရလေသည်၎င်းတို့၏အပေါ်မှမိကြီးမိဘများလွတ်တကယ်တို့အလင်းရောင်များတဝင်းဝင်းထွက်ပေါ်လာ၍ထိုခဏ၌ပင်ပြင်းထန်သောပောက်ကွမ်းတန်ကြီးများကိုကြားရလေသည်ဤကဲ့သို့ဘုံများပောက်ကွဲလျက်ရှိစဉ်သူတို့၏လုပ်ငန်းကိုစကြတော်၏ဂျန်နေအဖော်နှစ်ယောက်တို့သည်မျက်ပြင်ရှိကြီးများကြားတွင်အလျားမြောက်ဝတ်နေရာမှခတ်ကုန်းကုန်းထကားရှေ့သို့တဖြည်းဖြည်းတိုးလာကြ၏လေရင်ကွင်းမှအဆောင်တက်များသည်မိလောင်ပြုံများပောက်ကွဲနေသည့်ကြားမှရက်လီမီနာတို့ပြေးလာကရောက်ရက်ခတ်ရှိနေကြ၏ကွင်းရလဲတဟုံဟုံတောက်လောက်နေသောမိတောက်မိလံများ၏အလင်းရောင်တွင်ပြေးလွှားနေသည့်စစ်သားများ၏ပုံတံများကိုအသေးမကွဲတွေ့မြင်ရ၏ဂျိုင်းဤလက်ထဲ၌ကတန်ဆူးချိုးဖြတ်သည့်ကကြီးတလက်ကိုအသင့်ကင်ထားလေသည်ဂျန်ဒီထူထပ်စွာကာရန်ထားသည့်တန်ဆူးချိုးတံများ၏အောက်ဆုံးချိုးများကိုဖြတ်လိုက်ပြီးနောက်ဒုတိယဝန်ထမ်းဒီနှင့်တပြိုင်နက်တုံးတာတို့သည်အသွင်းတို့ဝန်လျားထိုး၍ဝင်လိုက်ကြ၏ထို့နောက်မောင်တော်နေရာများကိုအကာအကွယ်ယူလျက်ကုန်းကဝက်ကာဖြင့်ဘုံနှင့်စနတ်တန်တက်တာများထားသည့်နေရာအဆောက်အဦစီတို့ချင်းကပ်သွားကြလေသည်ထိုနေရာတို့ရောက်တည်နေတဲ့ပြိုင်နက်
ဂျန်နေသူ၏အဖော်နှောက်တို့သည်မိမိတို့လိုအပ်သောပစီများကိုအများဆုံးရှာဖွေလက်ရှိနေသေးရာဂျမန်စစ်သားများမှလည်းပြေးကာလွားကာဟစ်အော်ကာဖြင့်ပြာရာခက်လက်ပြင်းရှိနေကြကုန်၏မကြမီဂျန်သည်ရှီခနဲ့အတန်တန်ကိုကြားလိုက်ရသဖြင့်တန်ကြရာကိုကြည့်ရာသူ၏အဖော်တယောက်သည်တက်တာတလုံးကိုဆွဲယူလျက်မိမိကအချက်ပြလိုက်သည်ကိုတီရ၏ဂျန်သည်ထိုတုထံသို့ပြေးလွား၍တက်တာပေါ်တွင်ရိုက်နေထားသောအမတ်တင်ကြီးသားများကိုအစီအစဉ်တိုင်းလင်းမြန်စွာဖတ်ရှုပြီးနောက်မိမိလိုသောတက်တာတလုံးကိုဆွဲယူပြီးလင်သူ၏ပခုံးပေါ်သို့မတင်လိုက်ထို့နောက်အဖော်နှောက်တို့နှင့်အတူမိမိတို့ဝင်ခဲ့သောတန်ဆူးကျုံတိုင်းရှိရာသို့အပြေးလွှားလာခဲ့ကြလေသည်ဂျန်နီကသူလိုအပ်သောပစီကိုချောမောအောင်မြင်စွာရရှိခဲ့လေပြီမိနစ်အနည်းငယ်များကြာသောအခါဂျန်နီသူ၏အဖော်များသည်စပတ်ကြီးပြက်များရှိရာသို့ရောက်လာ၍ပခုံးပေါ်မှတစ်တာကိုမြေကြီးပေါ်သို့ချလိုက်မကြမီသူ၏အဖော်များမောင်းယူလာသောမင်းလဲပေါ်သို့တစ်တာကိုတင်ပြီးနောက်ထိုသူနှောက်နေတကွတတကြီးကိုပါကောင်းကြီးများနဲ့ဖုံးအကချက်ချင်းမောင်းနှင်ထွက်သွားလေသည်စပတ်ကြီးပြက်ကြီးကိုကြောခိုင်းဒီနဲ့တပြိုင်နက်ဆန်နရီကင်းဆောက်တသားတယောက်ဤအော်တန်ကိုကြားလိုက်ရပြီးနောက်ခက်ဝဲဝဲစီတို့လျှောက်သွားသောပုတ်ဖနတ်တံများကိုပါကြားလိုက်ရ၏ထိုခဏ၌ပင်လင်းပြန်ကွင်းစီတို့ချင်းကပ်လာသောလင်းပြန်တံများကိုကြားရ၏မင်းလဲကလေးဒီလင်းကွင်းနှင့်ဂိုင်းညာခန့်အဝေးတို့ပြင်မြောက်သေးမီနောက်တစ်ကြိမ်ထပ်၍ရောက်လာသောအာရဖတ်လင်းပြန်များဤဘုံကျဲတံများကိုကြားရပြန်ရာဂျန်ဒီမင်းကိုကစုံချမောင်းနေလျက်ရှိလီတော့ဤမကြမီမင်းလဲခလေဒီတိပိန်ရင်များအောက်တို့ဝင်ကားပျောက်ကွယ်သွားလီတော့ဤဂျန်ဒီအာယုံတက်ချိန်လောက်တွင်ဟိုတယ်ဟောက်တက်ရှိမြောက်ခန်းတို့ပြန်ရောက်လာရာမိဖူခန့်တွင်မိတို့ကိုမြအတွေ့ရချေတူဒီရှုံများဖုံများပေးချန်နေသည့်ဝတ်စားများကိုလဲလှယ်ပြီးတော့အခါမှစပိုဆောင်မအလုံးသမားများရောက်လာဤထိုချိန်၌ကတူဤရဲဘော်နှောက်တို့သည်တက်တာကိုမြေဩဇာတင်သောမင်းလက်တည်းပေါ်တို့တင်ပြီးလင်အကယ်၍ကံကောင်းထောက်မကထိုနေညာတွင်လန်ဒန်တို့ရောက်ပြီးတော့မိဟုစိတ်ကူးနေမိ၏။ကာနေပင်တို့မှာတုတပည့်ဤစွမ်းဆောင်မှုများကြောင့်မျက်နှာပန်းပွင့်လျက်ရှိနေလေသည်။အထူးတာဝန်နှင့်တူလွတ်လိုက်သောလူနှစ်ယောက်မှလူအပ်သောပစီများနှင့်တကွလန်ဒန်တို့ကောင်းမွန်ချောမွန်စွာပြန်ရောက်လာခဲ့သောဂျန်အားချီးမွမ်းရင်မဆုံးနိုင်အောင်ရှိတော်၏။ဂျာမန်တို့၏လူဝတ်စာတတ်ဆင်ခဲ့သောဘုန်းစတန်တို့ကိုလည်းစုံစမ်းစစ်ဆေးရန်ဝန်ရှင်လင်းနှင့်တုတေတနသိပ်ပံဌာနတို့ရောက်ရှိနေလေပြီ။ထိုချိန်၌တိုက်တိုက်ဆိုင်ဆိုင်ပြီးရဲရာရှိဂျန်ကင်ဒီကာနေပင်တို့၏ရုံခန်းတို့ရောက်လာခဲ့ပြန်၏။သူ၏မျက်နှာမှာတယောတော်တော်အမှုများမျိုးရှိ၍ကာနေအားကြည့်ပြီးနောက်ခမည်းလူကိုအခုထိပြန်ခေါ်လို့မရဘူးဆိုတော့ခုခါမှာကာနေကကျွန်ုပ်ကိုနိုင်နေသေးတာပေါ့ခမည်း။ဒါလည်းအခိုက်တန်ပါ။ဒီဒီပိဆူလူကိုမကြခင်ပဲခမည်းတို့ကျွန်တော်တို့တွေးကြရတော့မှာပါ။အမှန်တော့ကာနေပင်တို့ကလည်းတူတရက်ဒီပီအာအလွန်တွေ့လို့သောဆန္ဒရှိနေ၏ယခုအချိန်တွင်မဟာမိတ်တို့သည်ဟော်လန်ကိုတိုက်ခိုက်ရန်ထိုးစစ်ဆင်လျက်ရှိနေကြလေပြီထို့ကြောင့်ပင်ဂျန်မာယခုအချိန်တွင်ဟော်လန်မှာရှိနေရန်ပို၍အရေးကြီးလာပေသည်အချိန်မှာ1944ခုနှစ်ဖြစ်၏မဟာမိတ်တို့၏လေတပ်မှဂျာမန်တို့အားပထမစတင်တိုက်ခိုက်တော်၏ထိုအချိန်၌အင်္ဂလိပ်ရေလက်ကြား၏တစ်ဖက်ကံတွင်မဟာမိတ်တပ်များသည်ဆစ်လက်နက်ပစိအပြည့်စုံနှင့်ဥရောပတိုက်ကမ်းခြေတို့တိုက်ရန်အသင့်ရှိနေကြ၏မိုင်းမိတ်တပ်များတွင်အမေရိကန်များကနေဒီယန်များဩစတြေးလျများအာဖရိကန်များဂေါ်လာခါများပါဝင်၍အင်္ဂလန်ကမ်းခြေတစ်ခုလုံးကမ်းလုံးညွတ်မြရှိနေကြ၏အင်္ဂလန်ပြည်၏တွေးကြောကြီးသည်အခုံမြန်၍နေဒီနှင့်မြပင်တိကမ်းခြေ၏တွေးကြောကြီးမှာတွေးဆုပ်လျက်ရှိနေတော်၏ထို့သောမဟာမိတ်တို့ဘက်မှအာကိုအားထားပြုရသည့်ဂျန်နေပြည်၏တည်င်းကုန်မှုထိုနေ့တိုင်းမကြရဘဲအစပြောက်လျက်ရှိနေ၏ဤတို့ဖြင့်နေရများခုံလွန်လာခဲ့၏ရဲရာရှိဂျုံငင်ပြောသည့်အတိုင်းထိုတငယ်မကလေးအားတတ်တူတရားခံမှာဂျန်ပင်ဖြစ်တဲ့တို့ဖြစ်နေ၏ဂျန်ဒီပင်မှာဗြိတိရှ်အစိုးရ၏တရားဥပဒေကိုရင်မဆိုင်ဝင်တော်ကြောင့်သာတရုတ်ဘဝတင်ဝင်ကကိုယောင်ဖျောက်၍နေပြီလောဟုတွေးထင်ရတော်၏ထို့သောသူ၏ဆရာဖြစ်သူကာနေပင်နုံကမူဂျန်ဒီပင်သည်ရင်းလူတတ်မှုအတွက်ရှောင်သိမ့်နေခြင်းဖြစ်သည်ဟုထိုချိန်အထိမယုံကြည်ချေသူသည်ဟော်လန်ပြည်လွတ်လပ်သည့်အထိဆောင်သားနေရှင်းတာဖြစ်သည်ဟုထင်ခဲ့၏။တနည်းအားဖြင့်ဂျာမန်ကတ်စတာပိုသည်၎င်းကခြေရာခံ၍ညီတော်လေပြီလောဟုတွေးမိ၏။ဤတို့ဖြင့်ဂျန်၏တင်းကိုအစားအနာများမရဘဲပျောက်ချက်ထားကောင်း၍နေတော်၏။ယူရက်မြို့မှရေဒီယိုနယောက်နှင့်အော်ရီယန်ဆိုလူသည်ဂျန်နေသောဟိုတယ်သို့အခေါက်ခေါက်အခါခါတွားရောက်ဆုံဆန်းတော်လဲဂျန်အားမတွေ့ရဟုဆို၏။နောက်ဆုံးတွင်ဂျန်၏ဦးလေးတော်သူကိုသာဆုံဆန်းရန်ကြံတော်၏။ထို့သောအချင်းအတန်ငယ်လူသေးသည့်ဖြင့်ဆောင်ဆိုင်နေရလေသည်ထိုချိန်၌မ
ဟာမိတ်တပ်များသည်အင်္ဂလိပ်ရေလက်ကြားကိုနော်မန်ဒီကမ်းခြေသို့တိုက်ရောက်ရန်အထမိတ်ကိုဆောင်းလိုက်နေစေအချိန်ဖြစ်၏။ကာနယ်ပြည်တို့ကိုတိုင်ပြည်မဟာမိတ်တပ်များ၏ခြေတန်းဆက်ဆက်ရေးတပ်များနှင့်အတူတွဲဖက်လိုက်ပါရန်အမိန့်ကြလာတော်၏။ထို့နှင့်ကာနယ်ပြည်တို့သည်ဂျန်အားနောက်ဆုံးအကြိမ်ရှာဖွေလျက်ရှိလေသည်တို့နှင့်တူသည်ယူထရိမြို့မှရေဒီယိုတမားနှစ်ယောက်နှင့်ဆက်သွယ်ရပြန်လေသည်။အိုရီယန်ဒီဟိုတယ်မှအဖိုးကြီးမှဂျန်ဤဦးလေးဖြစ်ကြောင်းမသိတော့လဲဟိုတယ်သို့ဟင်းဒီဟင်းရက်များပို့ရင်ဂျန်ဤအကြောင်းကိုအဖိုးကြီးကဝမ်းနဲ့ခြေခွဲသည့်အမှုရာဖြင့်ဂျန်ဟာညတညမှာဒီကထွက်သွားလိုက်တာတခါတည်းပြန်မလာတော့ဘူးကွယ်ဟုပြောတဖြစ်အိုရီယန်ဒီကာနယ်ပြည်တို့ထံသို့ထိုအကြောင်းကိုတည်င်းပို့လိုက်လေသည်မာမိတ်တပ်တို့၏စစ်စင်ရေးကစလီပြီလက်နက်ကန်ချေလင်တပ်များသည်နော်မန်ဒီကမ်းခြေကိုအလုံးရင်းနှင့်တက်လာရာထိုမာမိတ်စစ်တပ်များနှင့်အတူကာနယ်ပြည်တို့ကိုယ်တိုင်လိုက်ပါလာ၏တို့နှင့်ကာနယ်ဒီဂျန်အတွက်အသေးစိတ်ရှာဖွေစုံစမ်းရပြန်၏ထို့သောဂျန်ဒီပြည့်အကြောင်းနှင့်ပတ်သက်၍မိဒီတည်င်းအစနာကုန်မြမရချေမဟာမိတ်တို့၏လင်မြန်လာတော်စစ်စင်ရေးကပြင်းထန်ပြီးကိုပင်ကြော်ဖြတ်နိုင်ခဲ့လေပြီကာနယ်ပြည်တို့ကမူသူ၏တပည့်ဂျန်ဒီပြည့်သည်တနည်းနည်းတွင်ရန်တို့တို့၏နောက်ပိုင်းမှရုတ်တရက်ထွက်၍မဟာမိတ်တပ်များနှင့်လာရောက်ပူးပေါင်းလိမ့်မည်ဟုသာမျှော်လင့်နေမိ။နေမလာများတို့တဖြည်းဖြည်းကူးပြောင်းလာတော်၏။တွေးချောင်းစည်းတိုက်ပွဲများကချမ်းရီလာတော်ဆောင်းရည်နှင့်အတူကြော်ဖြတ်လာခဲ့၏။ 1945 ခုနှစ်နေဦးပိုင်းတို့ရောက်တော့အခါမဟာမိတ်တပ်များသည်ဘာလင်မြို့သို့ဦးတည်ချီတက်လျက်ရှိနေကြ၏။ယူတက်မြို့ကလေးမှာအေပယ်လာတွင်လွတ်လပ်ရေးရခဲ့ရာဂျန်ဤဦးလေးပိုင်တော်ဟိုတယ်မှာလည်းကာနယ်ဒီယန်စစ်တနာချုပ်အဖြစ်ပြောင်းလဲလိုက်ပြီဖြစ်၏။ထို့နှင့်ကာနယ်ပြည်တို့မှဂျန်ဤဦးလေးနှင့်ထိုနေရာတွင်တွေ့ဆုံခွင့်ရခဲ့လေသည်။ဖိုးကြီးကဂျန်ဒီမြေရောက်လိုက်ကောင်းမှသူ၏ဆိုရိုကန်အတွင်းသို့ဝင်ရောက်လာသည့်အချိန်မှစ၍သူထွက်သွားသည့်အချိန်အထိသူသည့်သမျှအကြောင်းများကိုကာနယ်ပြည်တို့အားပြောပြ၏။ပထမ၌သူ၏တူရင်းဖြစ်သောဂျန်ကိုမိတိနီးနင်းမြမမမိကြောင်းဂျန်ကသူတို့၏စီစဉ်မျိုးဆက်များနှင့်တကွသူငယ်စဉ်ကဒဏ်ရာရခဲ့သောပခုံးနှင့်ခြေထောက်မှအမားရွံ့များကိုပြတော့အခါမှဂျန်ဖြစ်ဒီကိုယုံကြည်၍လက်ခံခဲ့ကြောင်းဟိုတယ်မှသူပြောက်သွားသည့်ညကကိစ္စများကိုမိမိတစုံတရာမတိရကြောင်းစသည်ဖြင့်ကာနယ်ပြည်သူအားရှင်းလင်းပြောပြလေသည်ထို့သောဟိုကြည်သည်ကာနယ်ပြည်သူအားမိဒီမိကုန်းကိုမြတစုံတရာပြန်ရည်မမေ့ခြင်းဒါနဲ့တူတွားခံဒီမှာဘာဖြစ်လို့ကျွန်တော်ကိုနှုတ်ဆက်ပြီးမသွားတလဲဆိုတာကျွန်တော်နားမလည်ပါဘူးကာနယ်ပြီးတော့တခုရှိတာကသူ့ကိုနာစီတွေဖမ်းမတော့ဘူးဆိုတာတော့ကျွန်တော်ကောင်းကောင်းယုံကြည်ပါတယ်ကနဲ့ဘာဖြစ်လို့လဲဆိုတော့သူပြောက်သွားပြီးတဲ့နောက်နာစီထိတ်တိအရာရှိတွေကခမရတို့လူချောလူလာတဲ့အောင်မမြင်ပါကလားဘေးသွားနေတယ်လို့ကျွန်တော်ကိုမြင်းမြန်းထောက်လို့သူ့ကိုရန်သူတွေဖမ်းမတော့ဘူးလို့ကျွန်တော်တထိတ်ချယုံကြည်တာပါပဲဟုဟိုတယ်ပါရှင်အဖိုးကြီးဒီကာနယ်ပင်တို့အားမျက်ရည်ဆက်လက်ဖြင့်ပြန်ပြောရှာလေသည်ဒုတိယကဘာစစ်ကြီးကပြီးဆုံးသွားလေပြီထိုချိန်၌ကာနယ်ပင်တို့ဒီဟီလာဗာဇန်ခေါ်မြို့ကလေးတစ်မြို့တို့ရောက်ရှိနေလေ၏သူဒီထိုမြို့မှမြေအောက်တော်လန်ရင်ဂိုင်းသားများနှင့်မိတ်ဆက်ပွဲတစ်ခု၌တွေ့ဆုံမိကြ၏ထိုပွဲ၌မြို့ခံဂိုင်းသားများကအဖိုးထိုက်တန်သောဒက်ရှ်ဘီယာများဖြင့်ဧည့်ခံလေသည်မိတ်ဆက်ပွဲ၌ဂိုင်းသားများသည်ဆဲ့သွင်းတွင်သူတို့ဆောင်ရွက်ခဲ့ရသည့်အတွေ့အကြုံများကိုတယောက်တစ်ခွန်းပြန်ပြောင်းပြောဆိုလျက်ရှိကြရာခေါင်းဆောင်ဖြစ်သူကအင်္ဂလန်တွင်ထိုချိန်ကဥရပစစ်စင်ရင်စားသည့်အချိန်ဖြစ်သည့်ဖြစ်ဒက်ရှ်မြေအောက်တော်လန်ရင်သမားများမှနေစဉ်နှင့်အမျှဘေးနယ်များနှင့်ရေဆိုင်နေရကြကြောင်းစကားပလင်ခံ၍ပြောပြီးနောက်ထိုချိန်ကအမားသိန်းဤအမားတစ်ခုကိုလည်းတွေးကြုံရကြောင်းဖြစ်ပြန်ပြောင်းပြောဆိုလေသည်ထိုအခါကာနယ်ပြည်တို့လည်းထိုတူ၏စကားကိုနားဆိုင်ထောင်နေမိထိုတူ၏ပြပြချက်အရတိရဒီမှာသူတို့လှုပ်ဝှက်ထောင်လိုင်း၏ဂိုင်းသားတစ်ယောက်သည်တစ္ဆာဖောက်လျက်ဟိုတယ်မြေအောက်တော်လိုင်း၏စခန်းဌာနချုပ်ရှိသောနေရာကိုတွေ့ရှိသွားလေသည်ထိုကြောင့်ကိုတိတဖြစ်သူတို့သည်ထိုတစ္ဆာပေါက်အားလိုက်လံရှာဖွေတော့အခါယူတက်မျိုးတောဆက်တစ်ခုအနီးတွင်လူမြောက်ထပ်ပြေးသွားသည်ဟုဆိုလေသည်ထို့နောက်ခေါင်းဆောင်ဖြစ်သူကဆက်လက်၍ကျုပ်တို့တို့တွင်သူ့ကိုမိမှဖြစ်မှာပေါ့နှုတ်မို့ရင်တော့ကျုပ်တို့အလုံးဂက်စတာဘိုလက်ထဲဝါကွက်အပီတာပဲဆိုပြီးသူမမတ်မိတဲ့လူတယောက်ကသူ့ကိုရှင်းပြဖို့ကျုပ်တို့ဆုံးဖြတ်ကြတယ်ဒါနဲ့သူ့ကိုတုတ်တင်ဖို့ကျုပ်တို့အထက်ကလူငယ်တယောက်ကိုရွေးလိုက်တာကိုဒီတုံငယ်ကတိတ်ပြီးအတွေ့အကြုံများတဲ့လူငယ်တော့မဟုတ်ဘူးနှုတ်ဝိမဲ့ကျုပ်တို့အတွက်စိတ်ကြရတဲ့လူတယောက်ပါကျုပ်တို့ကသူ့ကိုတစ္ဆာဖောက်ရဲ့ပုံမှန်တဏ္ဍန်ကိုလည်းပြောလိုက်ရတယ်။ဒီလူရဲ့ရုပ်ကလူမရုပ်ပေါက်ပြီးလောဝိတမကောင်တယောက်ဖြစ်တဲ့အကြောင်းသူ့မျက်နှာဟာရစရာမရှိအောင်ပုံပြတ်ပန်းပြတ်ဖြစ်နေပြီးနှာခေါင်းလည်းပြတ်ကတ်နေတဲ့အကြောင်းဗစက်တစ်ဖက်ကလည်းရွယ်ဆောင်နေသေးတဲ့အကြောင်းတေးသေးချာချာပြောလိုက်ရတယ်။ကာနယ်ပင်တို့ဒီအထက်ပါစကားများကိုကြားရတော့အခါတပြင်းတစ်ချက်ချလိုက်ပြီးနောက်ထိုသူပြောနေသောစကားကိုကြားဖြတ်၍အင်း
ဒါနဲ့မင်းတို့လူကယူတက်မြို့ကိုလိုက်သွားပြီးလူမတက်ခဲ့တယ်ဆိုပါတော့ကွာဟုပြောလိုက်မင်းရောက်တော်လိုင်းရဲ့သမားများဒီကာနယ်ပြင်တို့အားအင်္ဂါတင်ကကြည့်နေပြီးနောက်ဟင်ကာနယ်ဘလို့လို့ပြီးတိတာလဲဟုမေးလိုက်ပြန်၏တို့တော့ကာနယ်ပြင်တို့ဒီ၎င်းတို့ဤမိခုံကိုဓာတ်ရိုက်ပြန်ပြီးမဖြေပဲအေးပေါ့ကွာစစ်ဆိုတာဒီလိုပဲအမားယွန်းဒီကတော့တွေးကြစမြဲပဲနောက်တော့တကယ်တစ္ဆာဖောက်ကူကောမင်းတို့တွေးကြသေးသလားဟုတ်ကဲ့တွေးပါတယ်ကာနယ်ဒါပေမဲ့ကျွန်တော်တို့စိတ်မကောင်းစရာဖြစ်ရတာကပထမလူကဘာမှအပြစ်မရှိတဲ့လူတယောက်မဟုတ်လို့ပါပဲထိုကားကာနယ်ကဘာကွာအပြစ်မရှိတဲ့လူဟုတ်လားဤတို့ပြင်နှုတ်မှပြန်ပြောလိုက်ရတော့လဲအပြစ်မရှိတဲ့လူဟုထိုသူပြောလိုက်သည့်စကားလုံးသည်ကာနယ်၏နှလုံးသားကိုရိုက်ခတ်သွားတော်၏စိတ်ထဲတွင်ယူကျုံမရဖြစ်ကသူတပည့်ကြီးမျက်နှာကိုပြေးပြင်းမြင်မိ၏လန်ဒန်မြို့သို့ပြန်ရောက်သောအခါထိုကြောင့်ကိုရဲရရှိမစ္စတာဂျန်ကင်ကပြောပြရပြီအောင်မိဂျန်ကင်ပြည့်အတွက်ဖွင့်ထားသည့်အငူတွဲနှစ်သွဲစလုံးမှာတခါတည်းပိတ်လိုက်ရန်သာရှိတော်၏ The Frankenstein Spine by William D. Gogo ပြန်ဆို၏ငွေသား1982ဇွန်လအမှတ်144ကျွန်တော်အခုဖတ်ပြပေးလိုက်တာကတော့တိုင်းမီအကျိုးခုလူမျိုးပေမို့ဆိုတဲ့ဝတ္ထုတွေကိုဖတ်ပြပေးလိုက်တာပဲဖြစ်ပါတယ်ခင်ဗျာပြည်သက်များလည်းစိတ်နဲ့တက်မယ်လို့ယုံကြည်မိပါတယ်နောက်ထပ်အတက်တင်ပြီးပုံပြများရုပ်ပြများအော်ဒီယိုဘုတ်များနားဆင်နိုင်ရင်ကျွန်တော်တို့ရဲ့ YouTube Channel လေးကို Subscribe လုပ်ပေးတော့ပါအောင်လို့တောင်းဆိုလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ